အားလုံးပဲမင်္ဂလာပါဒီဗီဒီယိုမှာတော့ကျွန်တော်ကအဲ string terminator နဲ့ terminator နဲ့ပတ်သက်ပြီးပြောပြရပြီပါပဲ string terminator ဆိုတာကျတော့ရှိရင် string နဲ့မှာပါတဲ့အရာတစ်ခုဖြစ်ပါတယ်အဲ့ဒီစာကျွန်တော်ခုပြပါမယ်အခု string ဆိုတာဘာလဲဆိုတော့အရင်ဆုံးသိဖို့လိုပါတယ် string ဆိုတာကျတော့စကားလုံးအစုအဝေးကိုပြောတာပါဥပမာဆိုလို့ရှိရင်ကျွန်တော် main string ဆိုပြီးရေးလိုက်ပါတယ်အဲ့ဒီဥစ္စာကျတော့ string ဖြစ်ပါတယ်အဲ့ string အနောက်ဆုံးမှာအမြဲ string terminator ဆိုတာရှိပါအဲ့ဒါကျတော့ /0 လို့ခေါ်ပါတယ် /0 ဒီဥစ္စာကို string terminator လို့ခေါ်ပါတယ် string ဆိုလို့ရှိရင် string ဆိုတာဘာကိုပြောရလဲဆိုလို့ရှိရင်စကားလုံးအစုအဝေးစကားလုံးအစုအဝေးဆိုတာဘာတွေဖြစ်နိုင်လဲဘာတွေလဲဆိုလို့ရှိရင်ကျွန်တော်တို့ alphabet အကုန်လုံးပါပါတယ်နောက်ချက်ရှိ number အကုန်လုံးပါပါတယ် sign ကြိုက်တဲ့ဥစ္စာထည့်လို့ရပါဘူးဥပမာဆိုလို့ရှိရင်ကျွန်တော်ကနေပေါ့ main လေး121 121နောက်ချက်လို့ရှိရင် at sign လို့ဒီကျပ်ဆိုင်လို့ကြလို့ရှိရင် percent sign ဘာလို့ထည့်လို့ရှိရင်ကျွန်တော်ပြောတာအခုချိန်ဒီဒါ string မှာအများကြီးသိတာဘောဥစ္စာ string လောက်ထားတဲ့ဥစ္စာရဲ့အနောက်ဆုံးမှာ string terminator ဆိုတဲ့ sign ရှိပါတယ်အဲ့ဒါကျတော့ /0 လို့ခေါ်တဲ့ဥစ္စာပါအဲ့ဒါကိုဘာလို့ပြတယ်လဲဆိုလို့ရှိရင်ကျွန်တော်လောက်ထားတဲ့ string ကဒီနေရာမှာအဲ့နောက်ဆုံးနေရာမှာဒီနေရာမှာပြီးွားပါပြီဆိုတဲ့အသေးပဲပါကွန်ပျူတာကနေပေါ့ကွန်ပျူတာကနေပေါ့နားမလည်ဘူးပုံမှန်ကျွန်တော်တို့ကြည့်လို့ရှိရင်သိရတယ် main လွင့်ဆိုတာ and မှာပြီးွားရေးဆိုမှဒါပေမဲ့ကွန်ပျူတာမှာတော့အဲ့လိုမဟုတ်ပါဘူးသူတို့ဆိုတာပြီးွားရင်မပြီးသေးဘူးဆိုတော့သူတို့တတ်မှတ်ထားတဲ့ဥစ္စာရှိပါအဲ့ဒါ string terminator လို့ခေါ်ပါတယ်ဒီဥစ္စာကိုခေါ်တာပါအဲနောက်ပြတ်လို့ရှိရင်ကွန်ပျူတာမှာကျွန်တော်တို့ဒါပေမဲ့ရေးစရာမလိုပါဘူးအမြဲတမ်းကျွန်တော်တို့ရေးလို့ရှိရင်ကျွန်တော်တို့ရဲ့ login နဲ့ string ကိုရေးစရာလိုပါနောက်ဆက်နေပေါ့အဲ့ /0ရေးစရာမလိုဆိုတော့သူ auto app ထည့်ပေးပြီးသားပါနောက်တစ်ခုကတရားပေါ်ဆိုကျွန်တော်တို့အခု main ဆိုပြီးရေးလိုက်ပြီ main လို့ဆိုပြီးရေးလိုက်ပြီးတော့ထားပါတော့ဒီအဲ့ဥစ္စာမှာကွန်ပျူတာကနေဘယ်လိုမျိုး store လုပ်လဲဆိုလို့ရှိရင်ကျွန်တော်တို့မှာပုံစံလေးနမူနာတစ်ခုနဲ့ပြပါမယ်။ဒီဥစ္စာကွန်ပျူတာရဲ့ memory system ဖြစ်တယ်။ကျွန်တော်အခုဒီဥစ္စာကိုသတ်မှတ်ခြင်းနဲ့ဆိုပြီးထားလိုက်လို့ရှိရင်ဥပမာပုံမှန်ဆိုလို့ရှိရင် string ကိုသတ်မှတ်ဖို့အတွက်ကာဆိုတဲ့ဥစ္စာ char ဆိုတဲ့ဥစ္စာသုံးပါလား char equal to တစ်ခုခုသတ်မှတ်မယ် name ဆိုပြီးအဲ့လိုမျိုးသတ်မှတ်ဘူးလို့ရှိရင်အထဲထဲမှာဘောင်ထဲမှာအဲ့ green လေးထဲမှာ black ကဲထဲမှာဘယ်နှခုထည့်မလဲဆိုတော့ကျွန်တော်အခုဒီမှာသတ်မှတ်ပါမယ်။နောက်တစ်ခုကကြောက်လို့ရှိရင်ကျွန်တော်သိတာဘောကစကလုံးတစ်လုံးတိုင်းမှာကွန်ပျူတာအနေနဲ့သူတို့ကနေပေါ့ဘယ်လိုသတ်မှတ်လဲဆိုလို့ရှိရင် 1 byte အနေနဲ့သတ်မှတ်တယ်အဲ့ဒီဥစ္စာကိုကျွန်တော်နောက်ဆက်သိတဲ့ရှင်းပြပြမှာမယ်ဘယ်လိုပုံစံမျိုးလဲဆိုတာမျိုးလောဆယ်တော့စကလုံးတစ်လုံးက a ဆိုလို့ရှိရင်လည်း 1 byte b ဆိုလို့1ဆိုလို့ရှိရင်လည်း 1 byte t ဆိုလို့ရှိရင်လည်း 1 byte အဲ့တော့ကျွန်တော်တို့ဒီမှာ character ပေးမှဆိုလို့ရှိရင်ဒီ c a ဆီကခြားဆိုတော့ character တွေပါ character ဆိုအစိတ်ပဲရပါအဲ့တော့အတူကောက်ရေးတာပါin ဆိုလို့ရှိရင် integer ပုံစံမျိုးကျွန်တော်အခု main လို့ဆိုရတဲ့ဥစ္စာ block ရှိဆိုတော့ကြည့်ပါမယ်1 2 3 4 5 6 7ဟဲ့လားမလား8 diamond အနောက်ဆုံးမှာပါနေတဲ့ဥစ္စာ /0ပါတယ်ဆိုတော့6ဆိုပြီးတတ်မှတ်ရပါတယ်အဲ့တော့ဒီနေရာမှာကျွန်တော်6ဆိုပြီးရေးရပါမယ်ဟုတ်ပြီဒါကိုကျွန်တော် cut လုပ်လိုက်ပါမယ် cut လုပ်ပေါ်လို့ရှိရင်ဒီမှာ equal to character ပြီးလို့ရှိရင်အဲstream ပေးလို့ရှိလို့ရှိရင် variable ထားမယ်ဆိုလို့ရှိရင်အမြဲတမ်းဒီဥစ္စာမြတ်တောင်အဖွင့်ပေးနှစ်ခုပါတဲ့ဥစ္စာတွေမှာထည့်ရပါတယ်အဲ့ဒီဥစ္စာကဘာသိပဲလို့ဒီဥစ္စာ stream ဖြစ်ပါတယ်ဒီသိပဲပါပုံမှန်ဆိုလို့ရှိရင် in ဆိုလို့ရှိရင်ဘာမှထည့်ကြမလို့ပါဘူးဒီတိုင်းတိုင်းရေးလိုက်လို့ရပါအဲ့ဒါ name ဖြစ်နေရဆိုကြမလို့ပါအခုဒီဥစ္စာကျွန်တော် character ဖြစ်တဲ့အတွက်stream ဖြစ်တဲ့အတွက်ကြောင့်မလို့ဒီဥစ္စာမှာတစ်ခါမြတ်တောင်အဖွင့်ပေးဥစ္စာတွေမှာထည့်ရပါတယ်ထည့်ပေါ်လို့ရှိရင်ကျွန်တော်တို့ကဒီမှာ8ခုပဲရှိရဆိုမှ3 4ဒီမှာ၄ဒီမှာ၄ဆို8ဒါပေမဲ့ကျွန်တော်6အနေနဲ့ရေးရပါဆိုတော့နောက်ဆုံးမှာဟို terminator sign ပါတဲ့အဆိုကြောင့်မလို့ပါကွန်ပျူတာနဲ့ဘယ်လိုမျိုး store လုပ်လဲဆိုတော့ကျွန်တော်ပြပါမယ်ပုံမှန်ကျွန်တော်တို့ဒီဥစ္စာကိုဟာရေးလိုက်ပြီဆိုလို့ရှိရင် name ဆိုတဲ့ဥစ္စာရေးလိုက်တယ် name ဆိုပြီးရေးပေါ့ဆိုတော့ဟိုအရင်ကြီးနေတယ် okay ဆက်လေးလာပါ name ဆိုပြီးရေးလိုက်ပါပြီရေးပေါ်လို့ရှိရင်သွားနေပေါ့ကွန်ပျူတာနဲ့ပေါ့နေရာတစ်ခုယူလိုက်တယ်နေရာယူပေါ်လို့ရှိရင်အဲ့နေရာမှာသူအစင်လိုက်ကျွန်တော်တို့ရေးတာကပထမဆုံးစာပါနဲ့စာမီ m နဲ့စာဆို m တို့စာအစင်းလိုက်ရေးအဲ့ဒါ array လို့ခေါ်ပါတယ်။နောက်ကြလို့ရှိရင် n ဆိုပြီးထားတယ်ဒီနေရာမှာ space ထားတာသူ space တွက်နေရာထိုက်ပါတယ်ယူပါလို့ရှိရင်ဒီမှာ n နောက်ကြလို့ရှိရင်ဒီမှာ i အဲ့လိုဥစ္စာနဲ့တွားပွားလို့ရှိရင်အောက်ဆုံးရောက်သွားလို့ရှိရင်အောက်ဆုံးရောက်သွားပြီဆိုလို့ရှိရင်အောက်ဆုံးဒီဥစ္စာတွေကအစင်းစင်းတွားပါတယ်တွားပွားလို့ရှိရင်အောက်ဆုံးရောက်လို့ရှိရင်ဒီနေရာမှာ /0နဲ့ဆုံးသွားပါတယ်။အဲ့ဒီဥစ္စာကိုကျွန်တော်တို့က array လို့ခေါ်ပါ array ဆိုတာဘာလဲဆိုလို့ရှိရင်ကျွန်တော်တို့ပေးထားတဲ့ variable ကိုအစင်လိုက်စီလာတဲ့အရာတစ်ခုပြောတာပါဒါမှမဟုတ် memory ဥစ္စာနဲ့ပါ 1 by 1 by 1 by ဒါပေမဲ့တော့ပြန့်ကျဲပြီးမစီပါဘူးအစင်လိုက်စီလာတဲ့ဥစ္စာကို array လို့ခေါ်ပါတယ်ဟုတ်ပြီကျွန်တော်တို့အခုနားလည်ပါပြီ array ဆိုတာဘာလဲဆိုတော့နားလည်ပါပြီဆိုတော့ဒီပြန်သွားအောင်ဟုတ်ပြီ
ဒီဥစ္စာဘာလို့ကျွန်တော်တို့သုံးတာလဲခုဥပမာဆိုရင်ဒီဥစ္စာကိုကျွန်တော် print up တွေနဲ့အပြင်ကိုထုတ်ပါမယ်ဟုတ်ပြီကျွန်တော် s ကိုတောင်းပါလို့ဆို string ဖြစ်တဲ့အတွက်ကြောင့်လို့ပါ okay မင်းလည်းသတိထွက်လာပါတယ်နောက်တစ်ခုကျွန်တော်ဒီမှာဘာကြောင့် demo ပေးလိုက်တယ်ဆိုတာအားနဲ့လိမ့်မယ်လို့ထင်ပါတယ်ပြန်ပြီးတော့ရှင်းပြပြပါမယ် character ဆိုတာ ch ဆရာဆိုတာ character လို့အဓိပ္ပာယ်ရပါတယ်ဒါပေမဲ့ string ဆိုတာတိကျဆိုရင်မရှိပါဘူး character ဆိုပြီးတော့အဓိပ္ပာယ်နဲ့ကျွမ်းလို့ပေးပါတယ် character ဆိုရှိရင်နာမည်ပြရမှာကျွန်တော်နာမည်ဘယ်လိုသတ်မှတ်ရလဲဆိုတော့အရင်ဗီဒီယိုမှာပြတာပါတယ်ဒီ code ဥစ္စာဆိုတာဘာကြောင့်ထည့်ရလဲဆိုလို့ရှိရင် limit အနေနဲ့ထည့်ရတာပါကျွန်တော်အခုဒီဥစ္စာ code ဆိုတာ code 9 byte ဆိုပြီးပြောတာပါ9 byte နေရာပေးမယ်ဒီ array ဆိုတာဒီ string လောက်ထားတဲ့ array အတွက်ကျွန်တော် 9 byte ပေးမယ်9 byte ပေးဖို့အထိအဲ့ဥစ္စာဘာတွေထည့်မှာလဲဟုတ်ပြီ main လို့ဆိုတဲ့စကားလုံးထည့်မယ်နောက်ဆုံးမှာ \0 နဲ့ဆုံးမယ်အဲ့ဒါ string terminator new လို့လည်းခေါ်ပါတယ်အဲ့ဒီဥစ္စာနဲ့ဆုံးမယ်ပြီးသွားလို့ရှိရင်ပိတ်မယ်ဟုတ်ပြီ printf ရလို့ရှိရင်ထုတ်မယ်ဆိုလို့ရှိရင်ဒီ array ဒီမှာကျွန်တော်တို့ string ဆိုတဲ့ဥစ္စာကိုဒီမှာ subscript မှာထုတ်မယ်အတွက် %s ကိုတောင်းတယ်နောက်ကြောင့်ရှိရင်ဘယ်ဥစ္စာကိုထုတ်မှာလဲဆိုတော့ name ကိုထုတ်မယ် okay အဲ့ဒါတစ်ခုပါပါနောက်ထပ်တစ်ခုကကျွန်တော်ရှိပုံမှန်ဆိုလို့ရှိရင်ကျွန်တော်တို့ပေးထားတဲ့ဥစ္စာကိုနာမည်တွေကိုတစ်ခုချင်းအဲပေးထားတဲ့ string ကိုကျွန်တော်တို့ကပြောင်းခြင်းတယ်တစ်ခုနှစ်ခုအခု main လို့ဆိုတော့ main ဆိုပြီးပေးထားတဲ့ဥစ္စာကျွန်တော်မကြိုက် main ဆိုပြီးပြောင်းမယ်ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ဘယ်လိုပြောင်းမလဲအဲ့ဒါရှင်းရှင်းလေးပါအဲနောက်ကြောင့်ဒီ main ဘယ်နှခုမြောက်ကိုပြောင်းပါလဲကျွန်တော်အခုနောက်တစ်ခုထပ်ရှင်းပြရမယ့်ဥစ္စာ string မှာတုံညာနေစပါတယ်တုံညာနေမှာစပြီးတော့နောက်ဆုံးဥစ္စာကိုရည်ရပါမယ်ဒီဥစ္စာမှာကျွန်တော်တို့ဒါတုံညာပါတုံညာမြောက်ရည်အတွက်ဒါ1ပါဒါ2ပါဒါ3ပါဒါ4ပါ5ပါနောက်ဆုံးဥစ္စာမှာကျွန်တော်တို့ဒီ6ဟုတ်ပြီကျွန်တော်အခုဒီ min ဆိုပြီးမပြောင်းတော့ဒီ space ဆိုတဲ့ဥစ္စာကိုကျွန်တော်တစ်ခုထည့်မယ် k ဆိုပြီးတစ်ခုထည့်ကြည့်မယ်ဟုတ်ပြီဘယ်နှခုမြောက်လဲ m က3ညာ n i ကကျွန်တော်10 and က2 spare 3ဖြစ်နေအဲ့တော့3ကိုရေးမယ်3ရေးသွားလို့ရှိရင်ကျွန်တော်စကလုံးတစ်လုံးနဲ့ပြောင်းမှဖြစ်တဲ့အတွက်ဂွင်းစဂွင်းပဲကိုတစ်ခုတည်းပါတဲ့ဥစ္စာထားမယ်အဲ့ဒီအသေးပဲကဂွင်းစဂွင်းပဲတစ်ခုတည်းပါလို့ရှိရင်အဲဘယ်လိုပြောမလဲ character ဆိုပြီးအသေးပဲရပါတယ် character string mode တော့အဲ့တော့ကျွန်တော်ဒီစားလေးကိုရေးလိုက်ပြီးအဲ့တော့ key ဆိုပြီးရေးလိုက်မယ်ရေးသွားလို့ရှိရင်မှချလိုက်ပိတ်လိုက်မယ်ပိတ်ပွဲအခုကျွန်တော်ဒါကိုပြန် run မယ်ဆိုပြီးဘာဖြစ်မလဲဆိုတော့ကြည့်လိုက်ပါဟုတ်ပြီဒီဥစ္စာကိုကျွန်တော်ဒီဗီဒီယိုဒီနားမှာလည်းရက်လိုက်ပါမယ်ဘာဖြစ်လို့ဆိုလို့ရှိရင်အသိပ်ပြီးတော့ကျွန်တော်ဗီဒီယိုရှေ့ကြီးတွေမလုပ်ချင်လို့ပါစိတ်ရှုပ်သွားမှဆိုလို့ပါအဲ့တော့ကျွန်တော်နောက်ထပ်ဗီဒီယိုမှာပြန်ပြီးတော့ဆက်ပါမယ်ဒီအကြောင်းအရာကိုဒီညနေပဲပြန်ပြီးဆက်ပါမယ်โอเคအားလုံးကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုမှာဒီအကြောင်းအရာနဲ့ပြန်ပြီးတော့ဆက်ပြီးတော့ပြပြသွားပါမယ်ကျေးဇူးများတင်ပါတယ်